လုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့လူငယ်အများစုပေါ့နော်ကျောင်းသူကျောင်းသားအများစုအများနဲ့မေးနေကြတဲ့မေးခွန်းပေါ့ computer scientist လုပ်ချင်တယ် data scientist လုပ်ချင်တယ် programming ကို search လေ့လာချင်တယ်ဘာလုပ်ရမလဲဘာဘာသာတွေလေ့လာရမှာလဲဆိုပြီးတော့လာမေးကြရတယ်ပေါ့နော်အဲ့တော့computer scientist data scientist ကဟုတ်ပါတယ် self study အရင်လုပ်နိုင်တယ်ဒီ online တွေမှာလည်း course တွေအရင်ဖြစ်လာတဲ့အခါမှာ degree တစ်ခုကအရေးမကြီးတော့ဘူးဘွဲတစ်ခုကအရေးမကြီးတော့ဘဲနဲ့ဒီ platform တွေပေါ်ကနေပြီးတော့လေ့လာလို့လည်းတက်ပြောင်းနိုင်တယ်ဆိုတော့အယူဆတွေလည်းအများကြီးဖြစ်လာတယ်ပေါ့နော်ဒီယူဆကိုမှားယွင်းတယ်လို့မဆိုလို့ချင်ပါဘူးမှန်ကန်ပါတယ်ဒါပေမဲ့ဒီ computer science ပဲဖြစ်ဖြစ် data science ပဲဖြစ်ဖြစ်ပေါ့နော်ဒီ field တစ်ခုကိုတကယ်စိုက်လိုက်တမှတ်စူးစမ်းပြီးတော့လုပ်ချင်တယ်ဆိုလို့ရှိရင်6လတစ်နှစ်နဲ့6လတစ်နှစ်ထဲနဲ့ပေါ့နော်လေးလာလို့ထဲစာရင်အချိန်ကာလတစ်ခုပေါ့နော်2နှစ်3နှစ်ဒီ4နှစ်လောက်ဘွဲတွေကအလကားဖြစ်နေရတော့မဟုတ်ပါဘူးအဲ့တော့3နှစ်4နှစ်လောက်ဘွဲတွေဖြစ်တဲ့အချိန်မှာတကယ်တိမိမိဘာတွေကိုလေ့လာသင့်တယ်လဲဆိုတာကိုနည်းနည်းလေးဒီဗီဒီယိုမှာပြပြချင်တာပါအဲ့တော့ဒီမေးခွန်းကဒါကိုမြန်မာတွေမှာမဟုတ်ပါဘူးเนาะ computer science field ဒီ data scientist field ဒီအခုချိန်မှာအများကြီး evolve ဖြစ်တဲ့အခါမှာတခြားဒီကျောင်းတွေမှာလည်းတက္ကသိုလ်တွေမှာလည်းเนาะအားလုံးက adapt လုပ်ဖို့ကြိုးစားကြတယ်ပေါ့เนาะကြိုးစားကြတဲ့အခါမှာအဲ့တော့ကိုရောက်သွားတဲ့တက္ကသိုလ်တွေထဲမှာအများသောအားဖြင့်ဒီ course တွေကို curriculum reform လုပ်ဖို့ change လုပ်ဖို့ကြိုးစားကြတယ်ပေါ့เนาะဆိုတော့ဒါကြောင့်မလို့ဒီဟာတွေကိုလုပ်နေရင်းနဲ့မြန်မာလူငယ်တွေကိုလည်းဝေမျှပေးခြင်းစိတ်ဖြစ်လာတဲ့အတွက်ကြောင့်မလို့ဒီနေ့ဒီဗီဒီယိုလေးကိုလုပ်ဖြစ်တာဖြစ်ပါတယ်အဲ့တော့ computer science လို့ကိုကသွားချင်ပြီ programming line ထဲကိုမှတကယ်ဝင်ချင်တယ် data scientist လို့မှဖြစ်ချင်တယ်ဆိုလို့ရှိရင်ပထမဦးဆုံး foundation အနေနဲ့လေ့လာသင့်တဲ့ဘာသာရပ်လေးတွေကိုဒီမှာချပြထားပါတယ်ပထမဦးဆုံးကတော့ intro to programming လို့ပြောရမလား intro to computer science လို့ပြောရမလားဒါပထမဆုံး computer science ဆိုတာဘာလဲလို့အရင်ဆုံးသိဖို့စူးစမ်းသင့်ပါတယ်အဲ့တော့ဘယ်တက္ကသိုလ်ပဲဖြစ်ဖြစ်ဘယ် college ပဲဖြစ်ဖြစ်ဒါ first year course မှာဒါကိုတော့ထည့်သင်ကြတာပဲပေါ့နော် intro to programming ဆိုတာဘာလဲ computer science ဆိုတာဘာလဲအဲ့တော့ဒီနေရာမှာပြောစရာရှိလာတာက code ရေးတတ်တာနဲ့ program ရေးတတ်တာနဲ့သဘောတရားမတူပါဘူးဆိုတော့ဒီ course မှာအဓိကလေ့လာတဲ့အကြောင်းအရာဒီ concept ကိုလေ့လာသင်တာပါကျွန်တော်တို့အခုခေတ်က internet ဒီအရင်အားကောင်းလာတဲ့ခေတ်ဖြစ်တယ် mobile phone နဲ့ရှင်သန်ရတဲ့ခေတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ concentration power ကအရင်အားနည်းပါတယ်အရင်အားနည်းတဲ့အတွက်ကြောင့်လူငယ်တွေအနေနဲ့သဘောတရားတွေထက်စားလို့ရှိရင်လက်တွေ့ပေါ့နော်လက်နဲ့ပဲအလုံးလုံးလိုက်ချင်တာကိုလည်းအပြစ်မတင်ပါဘူးသို့တော့နားလည်အောင်စူးစမ်းကြည့်ပါဥပမာ variable တွေကိုဘာဖြစ်လို့ naming convention ပေးတဲ့အခါမှာ particular ပုံစံတိုင်း naming convention ပေးရတာကိုကြိုက်ကြတာလေပြီးတော့လို့ရှိရင်ဒီလို naming convention ဖြစ်တဲ့အချိန် comment တွေပေးဖို့အချိန်မှာဘာကြောင့်ဒီ pattern တစ်ခုပေါ့နော် programming ရေးတဲ့အခါမှာ structure တစ်ခုကိုလိုက်နာပြီးတော့ရေးကြတာလေဘာကြောင့်လိုအပ်တယ်လဲဆိုတဲ့သဘောတရားလေးတွေကိုစူးစမ်းပြီးတော့သိစေချင်ပါတယ်နောက် program တွေဒီ internet ပေါ်မှာအများကြီးကူးချလို့ရလာတယ်နောက် generative AI တွေအားကောင်းလာတဲ့အတွက်ကြောင့်မလို့ဟလာဒီ GitHub တို့လိုအကူအညီတွေနဲ့လည်းအများကြီး Copilot တို့လိုအကူအညီတွေနဲ့အများကြီးရေးလို့ရလာတယ်ဆိုတာမှန်ပေမဲ့ဖြစ်နေတဲ့ပြဿနာတစ်ခုကိုကြုံရမယ့် project problem တစ်ခုကိုဖြေရှင်းတဲ့အခါမှာ problem thinking skills ပေါ့ကိုကြုံရတဲ့ problem ကဘာလဲအဲ့ဒီဟာကိုဘယ်လိုဖြေရှင်းမလဲဆိုတဲ့ problem solving skill မရဘူးဆိုရင်programmer ကောင်းတယောက်မဖြစ်နိုင်ပါဘူးဒါကြောင့်မလို့ဒီ course မှာဆရာအများစုကအထူးသဖြင့်ပေါ့နော်ဒီ tech တွေမှာသင်တဲ့ဆရာမအများစုက problem solving skill ကိုပါ embed လုပ်ပြီးတော့ဒီ course လေးမှာမိတ်ဆက်ပြီးတော့သင်ကြားလေးရှိပါတယ်နောက်တစ်ခုကတော့ digital logic ပေါ့နော်အဲ့တော့ digital logic လို့ပြောတဲ့အခါမှာအသေးဆုံးပြန်သွားလို့ရှိရင် binary number တွေဘယ်လိုအလုပ်လုပ်တယ်လဲပေါ့အဲ့တော့ computer ထဲမှာရှိနေတဲ့ binary number တွေဘယ်လိုအလုပ်လုပ်တယ်လဲဆိုတာတော့သိကောင်းမွန်သိတယ်လေပေါ့နောက်တစ်ခုကကြတော့ digital logic တွေပေါ့နော်ဒီ and သဘောတရားတွေ or သဘောတရားတွေဟလာ different logics combination တွေဒီသဘောတရားတွေကိုလည်း computer scientist တယောက်အနေနဲ့သိနေပါတယ်အဲ့တော့ core အနေနဲ့ပြောလို့ရှိရင်ဒီဘာသာနှစ်ခုကိုသိနေတယ်အဲ့ဒီမှာဘာတွေကိုသိသင့်တယ်လို့ပြောချင်တယ်ဆိုရင် calculus တို့ linear algebra တို့အင်မတန်မှအရေးကြီးပါတယ်။ကျောင်းသားအများစုကအထူးသဖြင့်မြန်မာနိုင်ငံမှာတော့က math ဆိုလို့ရှိရင် minor ပေါ့နော်။ဒီ engineer တက္ကသိုလ်တစ်ခုကိုလာပြီး mathematics ကလုံးဝအရေးမပါပါဘူးလို့ပြောတာမျိုးကိုတောင်မှမြန်မာပြည်မှာကဒီ engineer ဆရာဆရာမတွေလည်းသိခံပြီးတော့နားထောင်ပေးကြတယ်ပေါ့နော်။ဒါတကယ်တော့computer program မှာလုပ်မဲ့လူတယောက်ကdifferentiation နဲ့ integration တွေသိစရာမလိုဘူးဆိုတဲ့စကားအရန်မှားပါတယ်သိဖို့ logo လိုအပ်ပါတယ်เนาะအဲ့တော့ဥပမာပြောပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ machine learning မှာအသုံးပြုတဲ့ machine learning မှာoptimization လုပ်တဲ့ဟာတွေမှာအသုံးပြုတဲ့ကောင်မှာ
differentiation တွေအများကြီးလိုတယ် ODE တွေအများကြီးလိုတယ်အဲ့ဒီလိုပဲဟလာ machine learning မှာရှိနေတဲ့ dimensional reduction တွေနော် modeling တွေလုပ်တဲ့အခါမှာကျွန်တော်တို့ဒီ projection လုပ်တဲ့အပိုင်းတွေလိုတယ် math ကနေပြီးတော့နော်mathematics linear algebra တွေသဘောတရားတွေလိုတယ်ဆိုတော့တကယ်ဒီ math ရဲ့ modeling ကိုတကယ်နားလည်မှာတကယ်အသစ်တွေလုံနိုင်တဲ့အထိပေါ့နော်လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီ mathematics foundation ကလိုအပ်ပါတယ်အဲ့တော့ဒါတွေအပြင်ဘာတွေကိုသိသင့်တယ်လဲလို့မေးလို့ရှိရင်ပထမဆုံးက academic communication academic writing เนาะလူတွေက communicate လုပ်နိုင်တယ်လို့ကိုယ့်ကိုထင်တယ်ဒါပေမဲ့တကယ်တော့ communication ကအင်မတန်မှအရေးကြီးပါတယ်ကျွန်တော်တို့ first year တုန်းကဆိုရင် undergrad ပေါ့နော် NTU မှာတက်ခဲ့တုန်းကဆိုကျွန်တော်တို့ engineering society လို့ဘာသာရေးမျိုးကိုသင်ရတယ် engineering law လို့ဟာမျိုးကိုသင်ရတယ်ဒါတွေကအရင်အကျိုးရှိတဲ့ဘာသာရပ်တွေပါဒါပေမဲ့ engineer ကျောင်းကိုဝင်လာတဲ့လူငယ်တယောက်အနေနဲ့တော့ဒီ law တွေ engineering society သင်ခဲ့ရတာကိုယ်တိုင်လည်းမကြိုက်ခဲ့ပါဘူးเนาะသို့တော့ဒီ field ကို self study လုပ်မယ်လို့ယူဆတဲ့လူတွေဒီလိုမျိုး non corp subject တွေကိုလည်းလေ့လာစေချင်ပါတယ်เนาะနောက်တစ်ခုက digital skills ပေါ့များသောအားဖြင့်ခုခေတ်လူငယ်တွေက computer နဲ့မစိမ့်ဘူးဒါပေမဲ့ပိုမစိမ့်တာ mobile phone နဲ့မစိမ့်ဘူးပေါ့เนาะအဲ့တော့ phone မှာအကုန်လုံးအသုံးပြုနိုင်ပေမဲ့ computer မှာအသုံးပြုဖို့ခက်တယ်ဒါကြောင့်မလို့ computer ကိုမှကိုက afford လုပ်နိုင်တဲ့အနေအထားမှာရှိတယ်ဆိုလို့ရှိရင်တော့ computer တွေဘယ်လိုလုပ်လဲဆိုတာတော့သိဖို့အတွက်လေ့လာစေချင်ပါတယ် computer ထဲမှာ software တစ်ခုဘယ်လို install လုပ်တာလဲ computer ကို software install လုပ်မယ်ဆိုလို့ရှိရင်ဘယ်လို configuration တွေသွားရတာလဲเนาะ environmental path တွေကဘယ်လိုမျိုးအလုပ်လုပ်တာလဲဒီအခြေခံသဘောတရားလောက်တော့သိထားမယ်ဆိုလို့ရှိရင် computer scientist တယောက်ပဲဖြစ်ဖြစ် data scientist တယောက်ပဲဖြစ်ဖြစ်အများကြီးအကျိုးရှိပါလိမ့်မယ်အဲ့တော့ပြန်ပြီးချုပ်ပြောရရင်တကယ် basic foundation နဲ့စကြင်ရင် computer science ဆိုတာဘာလဲဆိုတာကိုအရင်သိအောင်လုပ်ပါ programming သဘောတရားကိုရေးတဲ့အောင်တက်ကိုယ့်ကိုကူးပြီးရေးတဲ့အောင်တက်မဟုတ်ဘဲနဲ့เนาะဖြစ်လာတဲ့ပုံစံတစ်ခုကြုံတဲ့အခါမှာ problem solving skill ပေါ့ဒါလေးကိုရအောင်စပြီးတော့ကြိုးစားကြည့်ပါအဲ့တော့ကျမတို့အခုတက္ကသိုလ်တွေတော်တော်များများမှာဆိုရင် first year ကဒီဘာသာတွေကိုပဲသင်ကြတာများပါတယ်အဲ့တော့သင်ချာလေ့လာပါလို့ပြောရင်လူတွေကကြောက်ကြတယ်ဘာဖြစ်လို့လေ့လာသင့်တယ်လဲပေါ့နော်အဲ့တော့ခုနကလည်းရှင်းပြပြပါပြီ prerequisite ဖြစ်ပါတယ်ဟိုဒီကိုပေါ့နော်တပြိုင်နက်တည်းမှာဒီသဘောတရားကိုရှိနေမှဒီဘာသာကိုတက်လို့ရတာဒီရှေ့ကိုဆက်သွားလို့ရတာဖြစ်တယ်လို့ဒီဘာသာသဘောတရားတွေကိုမသိရင်ရှေ့ကိုဆက်သွားလို့မရတဲ့အခြေအနေတွေလည်းဖြစ်တဲ့အတွက်ကြောင့်မလို့ဒီ computer scientist field ထဲမှာရှိချင်တယ်ဆိုရင်တော့သင်ချာကိုမကြောက်ပါနဲ့လေ့လာကြပါဒါပေမဲ့သင်ချာကိုလေ့လာတဲ့နေရာမှာသင်ချာ formula ကြီးတွေကြက်ဖို့သင်ချာ formula တွေကိုအလွတ်ရဖို့ဆိုလိုတာမဟုတ်ပါဘူးဘလို့အသုံးပြုရမလဲဆိုရယ် apply mathematics perspective ကနေလေ့လာကြည့်ပါဒီသင်ချာ equation ကိုငါဘလို့အသုံးပြုလိုက်ရင်အဆင်ပြေမလဲဆိုရယ်ဟာစဉ်းစားတယ်ဆိုလို့ရှိရင်ပို့ပြီးတော့မှအကျိုးရှိပါလိမ့်မယ်အဲ့တော့ဟုတ်ပြီဒီလောက် basis ကိုသိနေပြီဆိုရင်နောက်တစ်ဆင့်တက်လို့ရပါပြီတက္ကသိုလ်တွေမှာဆိုရင်တော့ second year ပေါ့နော်အဲ့တော့ second year တက် year ကိုလှမ်းတက်သွားတဲ့အခါမှာတော့ဘယ်လိုဘာသာရပ်တွေကိုဆက်လေ့လာတယ်လဲလို့ပြောရင် algorithm and data structure ပေါ့နော်အဲ့ algorithm and data structure သိအရေးကြီးပါတယ်ဒီ programming ကိုသင်နေတဲ့ဆရာဒီintroduction to computer science မှာကလေးကဒီ algorithm သဘောတရားတွေကိုပေးလိုက်တဲ့ဆရာမတွေလည်းရှိပါလိမ့်မယ်နော်အဲ့တော့ဒါပေမဲ့ဒီဟာဒီမလုံလောက်ဘူးပေါ့အဲ့တော့ algorithm နဲ့ data structure ကိုသိဖို့လိုအပ်ပါတယ် algorithm ဆိုတာဘာလဲ data structure ဆိုတာဘာလဲဘယ်လို data structure တွေရှိသလဲကိုလေ့လာတဲ့ programming ပေါ်မှာမူတည်ပြီးဒီ data structure တွေကိုဘယ်လိုတိစောက်ကြသလဲဒီသဘောတရားလေးတွေကိုသိဖို့အတွက် algorithm and data structure ဘာသာရပ်ကိုလည်းလေ့လာသင့်ပါတယ်နောက် discrete math ပေါ့နော် discrete math မှာဆိုရင် graph theory တွေ intention တွေအများကြီးပဲเนาะအဲ့တော့ဒီ discrete math ကလေတိကိုတိဖို့လိုအပ်တယ် discrete math ကိုလေ့လာရမယ်နောက်တစ်ခါ algorithm and data structure ကိုတိုင်းတာတစ်ခုတိသိပြီဆိုရင် algorithm design and analysis ပေါ့နော်ကိုရေးလိုက်မဲ့ algorithm တစ်ခုကဘယ်လောက် complex ဖြစ်တာလဲဘယ်လိုမျိုး efficient ဖြစ်ရေးရမလဲဒါတွေကိုသိဖို့အတွက်လည်း algorithm design ကိုလေ့လာသင့်ပါတယ်နောက်တစ်ခုက computer architecture နော် computer ထဲမှာအထူးသဖြင့်operating system တွေပေါ့နော်နောက်ွယ်မှာဘယ်လိုလုပ်တယ်လဲနောက်တစ်ခါဒီ CPU တွေမှာinstruction set တွေကိုဘယ်လိုပေးတာလဲဒါတွေကိုနားလည်ထားတယ်သိထားတယ်ဆိုလို့ရှိရင်ရှေ့ကိုဆက်သွားတဲ့အခါမှာအများကြီးအကျိုးရှိပါတယ်အဲ့တော့အဲ့လိုလေ့လာနေတဲ့အချိန်မှာကိုတခြားပေါ့နော် explore လုပ်ကြည့်ပါဥပမာ intro to data science တို့ intro to AI တို့ဒါတွေကိုလည်းကိုကမြင်အောင်သိအောင်ပေါ့နော်ဒါတွေကဆက်လေ့လာထားတဲ့သိရှင်ပြီးတော့ကြည့်လို့ရအောင်ပေါ့နော်ဒီဘာသာရပ်တွေကိုလည်းဖတ်တင်နေသိတင်နေပေါ့
နောက်တဲ့အပြင်ဘာတွေကိုသိသင့်သေးလဲလို့မေးလို့ရှိရင်ဘာတွေကိုလေ့လာစေချင်သေးလဲလို့ပြောလို့ရှိရင် operating system တွေရဲ့အကြောင်းကိုလေ့လာသိစေပါတယ်နောက်တစ်ခါ software engineering เนาะဆိုဘယ်လိုတည်ဆောက်မလဲ software architecture ကိုဘယ်လိုရေးမလဲဒါတွေလည်းသိသင့်ပါတယ်နောက် database နဲ့ပတ်သက်ပြီးတော့ intro to database လောက်တော့အခြေခံသိထားသင့်ပါတယ်နော်အဲ့ထဲမှာဆက်ပြီး recommend ပေးရမယ်ဆိုရင် computer network တို့ computer security တို့ဒါတွေကလည်းသိရမယ်ဘာသာရပ်တွေပဲပေါ့နော်ဒါကတော့ကိုယ့်ရဲ့နောက်မှာဒီ computer science လို့ပြောလိုက်ပြီမယ် computer science ကလည်းတကယ်ကြတော့ field အရင် broad ဖြစ်တာ哦အဲ့တော့သူ့ရဲ့ specialization တွေဥပမာကျွန်တော်တို့ဒီ engineering NTU မှာတက်ခဲ့တော့ဆိုရင် final year မှာကိုသွားတဲ့ specialization ကတယောက်နဲ့တယောက်ဘယ်လိုမှမတူဘူး specialization 5ခု6ခုလောက်ရှိတယ် electrical and electronic engineering ကျောင်းပြီးသွားပြီမယ်တယောက်နဲ့တယောက်မတူဘူးပေါ့ network ကို specialize လုပ်တဲ့လူရှိမယ် power ကို specialize လုပ်တဲ့လူရှိမယ် computer back ကို specialize လုပ်တဲ့လူရှိမယ်ပေါ့အဲ့တော့ကို specialize လုပ်တဲ့ပုံပါတော့မူတည်မှာပေါ့နော်သို့တော်လည်းပဲဒီ year လောက်မှာကကိုကဒုတိယနှစ်တတိယနှစ်လောက်ဖြစ်နေတယ်ဒါမှမဟုတ်လို့ရှိရင်အပြင်မှာလည်းလေ့လာတာခုန basic foundation တွေလည်းရသွားပြီဆိုရင်တော့ခုနကပြောတဲ့ computer network computer security တို့လည်းသိထားရင်ကောင်းပါတယ်အဲ့ဒီကနေမှကိုက foundation တော်တော်ခိုင်သွားပြီဆိုလို့ရှိရင်တော့ဒီ apply တကယ်ဟို specialization ဘိုင်းကိုသွားတာပေါ့နော်ခုဖြစ်နေတဲ့ပြဿနာကတော်တော်များများကဘယ်ကိုသွားလဲဆိုတော့ဒီ specialization ကိုခုံကူးကြရတယ်ပေါ့အဲ့တော့ကျွန်တော်ရဲ့ machine learning class ကိုလာ join တဲ့လူက computer science ကိုခုမှစသိတဲ့လူမျိုးကလာ join တဲ့အခါမှာတက်လို့မရဘူးလားဆိုရင်တက်လို့ရပါတယ်ကျောင်းသားကိုလည်းလွယ်လွယ်တက်လို့ရအောင်သင်ပေးလိုက်လို့ရတယ် machine learning ကအဲ့လိုသင်နေတဲ့ course တွေနဲ့အများကြီးပဲ internet ပေါ်မှာဟိုဘာမှအခြေခံမရှိဘဲနဲ့တက်လာတဲ့လူတွေလည်းအများကြီးပဲသုံးလို့ရအောင် run လို့ရအောင်ရေးလို့ရအောင်လေးပေါ့နော်လုပ်လို့ရပါတယ်သင်လို့ရပါတယ်ဒါပေမဲ့ခုနကပြောတဲ့ foundation တွေရှိပြီးတော့တင်တဲ့လူနဲ့အပေါ်ယံလေးပဲရှက်ပြီးတော့တည်သွားတဲ့လူနဲ့တော့ကွာပါတယ်เนาะအဲ့တော့ machine learning တွေတည်တယ်ဆိုရင်နောက်ထပ် advanced machine learning တွေပေါ့နော်ဒီ learning method တို့ neural network တို့ဒါတွေကိုဆက်သွားမယ် computer vision ဘက်ကို special စိတ်ဝင်စားတဲ့လူက computer vision ဘက်ကိုသွားလို့ရတယ်အဲ့လိုပဲ NLP စိတ်ဝင်စားတဲ့လူက NLP သွားမယ် generative AI တွေเนาะသွားမယ်လူတွေဒါ AI နဲ့ machine learning ဘက်ကိုသွားမယ်လူတွေအဲ့လိုပဲတစ်ဖက်က data science ဘက်ကိုသွားမယ်လူတွေဆိုလို့ရှိရင်เนาะပို့ပြီးတော့deep လောက်ရမယ်ဘာသာရေးတွေဒီဘာဖြစ်သွားမလဲဆိုလို့ရှိရင် data analytics တွေဖြစ်မယ် data science တွေနဲ့ပတ်သက်တဲ့ဟာတွေဖြစ်မယ်ပြီးတော့လို့ရှိရင် database structure တွေကိုသိရမယ်เนาะအဲ့တော့ဒီ data science ဘက်သွားမယ်လူကလည်းသူရဲ့ specialization subject တွေကိုတွားရမယ်အဲ့ဒီမှာ cyber security နဲ့ပတ်သက်ပြီးတော့တွားမယ်ဆိုလို့ရှိရင်လည်းဟလာ computer security နဲ့ပတ်သက်တာတွေ forensic analysis တွေ system security နဲ့ပတ်သက်တာတွေဒါတွေဘက်ကိုဆက်ပြီးတော့မှလေ့လာသင့်တယ်ပေါ့အဲ့တော့ computer science လို့ပြောလိုက်တဲ့အခါမှာကိုဒီဘယ်ကိုတွားမလဲဆိုတဲ့ပုံမှာမူတည်ပြီးတော့တကယ်ကြတော့ fee တွေက broad ဖြစ်ပါတယ်အဲ့တော့ပထမဆုံးစလုံးကြီးစတဲ့အချိန်မှာဒီ machine learning တို့ AI တို့ရိုးစသွားပြီးတော့ဟိုလုံးဝအခြေခံ foundation မရှိဘဲနဲ့သွားတာမျိုးတက်ဆိုလို့ရှိရင်တော့ရှေ့ပိုင်းက foundation တွေကိုဖြည့်တင်ပါတယ်တကယ်လို့ရှေ့ပိုင်း foundation တွေကိုမဖြည့်ခဲ့ဘဲနဲ့ကိုကဒီနေရာမှာရောက်နေခဲ့တယ်ဆိုလို့ရှိရင်တော့ရှေ့က foundation တွေကိုပြန်ပြီးတော့ဖြည့်စေချင်ပါတယ် machine learning ကိုလုံးဝအခြေခံလေးပဲသိဖို့အတွက်ဆိုလို့ရှိရင်တော့ရှေ့ကဟာတွေမပါခဲ့ပဲလည်းသင်လို့တော့ရတယ်ပေါ့နော်ဒါပေမဲ့တကယ် deep သွားတော့မယ်တကယ်နားလဲခြင်းနေဆိုရင်တော့ရှေ့မှာပြောခဲ့တဲ့ဒီ foundation course လေးတွေကိုသိထားမှသာလေဆက်သွားတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်အဲ့တော့ဒီနေ့ပေးခြင်းတဲ့ message ကဘာကိုလေ့လာတယ်လဲဆိုတာအရေးကြီးပါတယ်ဒါပေမဲ့တပြိုင်နက်တည်းမှာလည်းဘယ်လိုလေ့လာနေတယ်လဲဆိုတာကပို့ပြီးတော့အရေးကြီးပါတယ်ဒါကြောင့်မလို့ computer science ဖြစ်ချင်ပါတယ် data scientist ဖြစ်ချင်ပါတယ်ဆိုတဲ့လူတွေအနေနဲ့အခုဒီချပေးထားတဲ့ roadmap လေးတွေချပြထားတဲ့ဘာသာရပ်လေးတွေပေါ်မှာမူတည်ပြီးတော့ကိုဘာဆက်လုပ်ရမလဲဆိုတာကိုမြင်သွားသိသွားကြလိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်